ကျွန်တော်တို့ကလူဒန်းစီကိုတွားလို့မရဘူးကျွန်တော်တို့ရှိနေကြတုန်းနဲ့ပတ်သက်ခဲ့မှုတွေအဲ့ဒီလူရဲ့ရှင်သန်လူစိတ်အနည်းဆုံးအချိန်ကြာမှာပဲကျွန်တော်တို့ကိုမြင်ရတာလေရှိချင်းနဲ့မရှိချင်းအလွှာချားမှာလွတ်မြောက်ဖို့တခုတည်းရဲ့နီးလန်းကမှတ်မိခံရဖို့ပဲအဲ့ဒါဟာနာမည်နဲ့အချက်လက်တွေမဟုတ်ဘူးအဖြစ်ပြက်တွေပဲတော်မယောင်နဲ့ခက်ခဲလိုက်တာဒါကြောင့်ခမ ्या မှာရွေးချက်ပုံရှိသေးရဲ့လေခမ ्या ရှင်သန်လူစိတ်ပြန်ပြပြလာရင်ကျွန်တော်ကအလိုလိုခမ ्या နဲ့ပြန်ပြီးဝေးသွားမှာအဲ့ဒီခါကျရင်ကျွန်တော်နောက်တစ်ယောက်ကိုရှားတော့မှာပေါ့ကျွန်တော်နဲ့အများသုံးအိမ်သားအဝင်ထွက်မှာပခုံးချင်းတက်မိခဲ့သူဖြစ်ပေါ့လေရှိတည်ရှိမှုကအဲ့လောက်မိမိခဲ့တာလားတခြားတည်းဥပမာဖေးညီမချစ်သူအဲ့ဒါမျိုးတွေအောင်သူတို့ကမှရှင်သန်စိတ်မမေ့သိမ့်သေးတာတစီရဲ့မျက်နှာမှာစိတ်မြင်သွားတဲ့ဆိုပေါက်နေတယ်သူဘလောက်တောင်ပိတ်မိနေလို့ဘလောက်တောင်လွတ်မြောက်ချင်နေတာလဲမိုးရင်းတော့မယ်တစီကကျမအခန်းပြတင်းကနေအပြင်ဘက်ကောင်းကင်ကိုလှမ်းကြည့်ပြီးပြန်ပြောလိုက်တယ်ကျမကောင်းထဲမှာတစီနဲ့ဆိုင်တဲ့အချက်လက်တွေကိုရှာတွေ့မှုမှတ်ဉာဏ်အလွှာတွေကိုအလုပ်ပေးပြီးပြေးလွှားနေမိတယ်လိမ္မော်ခွန်ယူရဲ့အရာသာကနေရာထဲမှာမစားဖို့ပါဘူးဗမာများလေမှတ်ဉာဏ်ကလက်ခနဲလိုရတာရှင်ပြောပါခမဆိုတဲ့အပြုံးနဲ့တရက်အဆွေလေးပြီးတော့ဖုံးပွင့်ပြီးကမ်းပြီးတဲ့လိမ္မော်ခွန်ယူပလင်ရှင်ကကလောကဟိုတတခုကဝေတာလေးမွန်လားကျမစကားဆုံးတော့တစီရဲ့ခန္ဓာကိုယ်ကပိုပြီးထင်ရှားလာတယ်ပြီးတော့ခေါင်းကိုတဆက်ဆက်ညှိပ်ကြရတယ်ကျမခုံပေါ်ကနေခြေပြားထောက်ပြီးထုတ်တန်းစီကကျိုးဝင်းကိုအောင်ပွဲပန်းကုန်းကိုလွယ်ဝင်းမှာဆွတ်ချလိုက်တယ်တစီရဲ့တိဖြစ်တော့မဲ့ကျမကိုသင်ခန်းစာကိုမမေ့အောင်ထပ်ပြောပြတယ်အရေးကြီးဆုံးအချက်ကတော့ခမ ्या ရှိခဲ့ဘူးတဲ့လို့တယောက်ကအတိအမဲ့ပြုလိုက်ရင်ခမ ्या လည်းထွက်သွားလို့ရပါပြီခမ ्या ဘသူဖြစ်တယ်ဘာလုပ်တယ်ဆိုတဲ့အချက်လက်မဟုတ်ဘူးနော်သူ့မှတ်ဉာဏ်တွေကအချက်လက်ကခမ ्या ဖြစ်ရင်ကိုရပြီပဲခမ ्या ကတော့ကျွန်တော်ထက်တော်လိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကိုမှတ်မိခဲ့ပြီလို့ကျေးဇူးတင်ပါတယ်ခမ ्या ကျွန်တော်ကိုတွေ့ဖို့အချိန်ကြာချင်းကျွန်တော်စောင့်နေခဲ့ရတာပါအရင်တစီကပျော့ပြီးချင်းအလင်းရောင်ထဲမှာဒရမာဆန်ဆန်ပျောက်ကွယ်သွားတယ်ကျမခန္ဓာကိုယ်ကတော့ဟောဒီထုတ်တန်းမှာဘယ်ချိန်ထိတွဲခုနေရအောင်မလဲမသိဘူးတစီအမျိုးသမီးကကျွန်တော်ပါကိုကိုင်ပြီးနမ်းလိုက်တယ်ထင်တယ်ပြီးတော့သူနမ်းခဲ့တဲ့နေရာဖော့ပွားလေးကိုင်ပြီးတူတူလေးပြောတယ်လူတွေရဲ့မှတ်ဉာဏ်ဟာနောက်ဆုံးတွေ့ကြတဲ့အချိန်မှာရက်တန့်သွားတတ်ကြတယ်တဲ့ရှင်ရောကျမကိုနောက်ဆုံးအဖြစ်တွေ့ခဲ့ကြသလိုမှတ်မိနေပြီမဟုတ်လားကျေးဇူးပြုပြီးမှတ်မိနေပြီပါဒီကဘာမှာရှင်မကျမကိုမမှတ်မိရင်ကျမရောက်လာခဲ့ဘူးလေလို့မှတ်မိမဲ့သူတယောက်မှမရှိတော့ဘူးကျေးဇူးပြုပြီးကျမကိုမှတ်မိပြီးဖို့ခရီးပေးပါပြတင်းမောက်အစုံကရောင်နေကလေးကလင်းလာတယ်ကျွန်တော်ကိုကြည့်နေတဲ့တစီမျိုးသမီးရဲ့မျက်လုံးထဲမှာသူ့ကိုမှတ်မိနေပြီးဖို့တောင်းဆိုတယ်မျောလင်းချက်အယောင်တွေကလည်းလက်ပြနေတော့မှာပဲ